재우고 아루네 시변 채사야오 너 재우고 뼈비로 펑콰타바메 다로 쨔톤 뷰네 쨔톤이고 쨔이타라바 다가로 아루고 동리리 동타라바 재우고 라도아오노 쿠로 다리네 몬베바메 재우레오 야다레 웬도아라보노 보면 시변 차들로에 제돈이네 제돈비고 스네모 양대모네 시다밤에 ကြာတာလေးလေးဖြစ်သွားအောင်လို့ကျွန်တော်ငပိနည်းငယ်ထည့်ပါမယ်မကြိုက်ဘူးဆိုရင်မထည့်ပါနဲ့ချက်တုံနေနွမ်းကုန်ပြီဆိုရင်အာလူးထည့်ချက်ပါမယ်ပြီးရင်ရေရောပြီးတော့အာလူးတွေနူးသွားတဲ့အထိတည်ထားပါမယ် ကြာတာမီးကြည့်ပြီးတော့လိုအပ်ရင်မြန်မြန်ရေးထည့်ပေးလို့ရပါတယ်စီပြန်လာပြီဆိုရင်ခုနကဓာတ်နဲ့မွန်ထားတဲ့ကျဲဥတွေကိုထည့်ချက်ပါမယ် ကျွန်တော်ကတော့ပုံမွေးသွားအောင်လို့မဆလာဖြူလိုက်ပါတယ် channel subscribe လုပ်ထားရသေးရင် subscribe လုပ်ထားပေးပါ video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါဦးเนาะ